သို့အကုသို့မဟုတ်သေးဘူးကုသို့အကုသို့ကကမ္မဝက်အဲဇာရယကိလေသာဝက်အဝက်ဟောသူ့သိရင်လို့ဆိုတော့ဟောဥပဝါနဲ့မှသိရတယ်ခဲလေးတွေခြားခြားပြစ်ခြားခြားလိုက်ငြိမ်းနေတာလားခဲလေးတွေပြစ်ခြားခြားငြိမ်းနေတာအဲ့ဒါဝိပဿနာပြီးတာယောက်ကလည်းဝိပဿနာပေါ့အာကမ္မဇတယ်ဆိုစိတ်ဇဒါဆိုဝိပဿနာပေါ့အဲခဲကိုလက်နဲ့တောင်းမြောက်လိုက်တယ်ပြစ်လိုက်တယ်ဆိုမှအထက်တက်သွားတော့ဘောဟောအားနဲ့ထဲပြီးပြစ်လိုက်တယ်အားပါသွားတယ်အဲအားကကိလေသာဝက်မြောက်တက်သွားတာကကမ္မဝက်အဲလိုခင်းစက်ကိုယ်တည်းမှာငြိမ်းနေရင်ဝိပါကဝက်ငြိမ်းနေဥပါကဝက်နဲ့အမဲရဘာနဲ့လှုပ်လိုက်ပြီဆိုရင်ကိလေသာဝက်လက်ကခေါင်းစီရောက်သွားပြီထိုးတော့မယ်ရိုက်တော့မယ်ခုတ်တော့မယ်အဲခုတ်လိုက်ပြီခုတ်လိုက်ပြီဆိုတော့ကာမဝက်ပေါ့ထိုးလိုက်ပြီနဲ့အမဲမဇ္ဇကလည်းအဲကာမဝက်အလက်ကလည်းတက်လိုက်ပြီးပြက်ကလည်းလိန်လိုက်ပြီးဟောဟောဟောလိန်လိုက်ပြီးဆိုရင်ကံဖြစ်သွားတယ်နဲ့အမေမဆက်ရသေးဘူးအဲလိုအားပါလာတယ်အဲမိလေးကဝက်အာလက်မမြောက်ဖမ်းနဲ့မရိုက်ဖမ်းရဟောရိုက်လို့ရမှာဖြစ်ဘူးတက်လို့လည်းမင်းလာกว่าနဲ့အဲလိုတက်တဲ့ဟာကြီးအဲအပါရယ်ပြည်လေတာကမင်းလားညာကဖြစ်တာလည်းအပါရယ်ပဲအဲ့ဒါပြည်လေတာကအာမရှိဘူးလို့ဆိုရင်စွန့်လို့ဆရာတော်ကြီးငွားမငေါက်လိုက်တာငကံမြောက်လို့ငကံလည်းတိတ်မမြောက်တော့ဘူးငွားတွေလည်းတိတ်မကြောက်တော့ဘူးလက်ကြီးနဲ့သူကလည်းတိတ်မငေါက်ခင်တော့အေးပါကွာမင်းတို့ကငါနင်းတော့ငါလည်းသွားတော့မင်းတို့ကတော့ငါနင်းနေပါဆိုတော့ကျိုးတယ်မှာဂျိုရစ်ထဲပြီးတော့တခါတည်းသွားကြပြီတော့အဲ့လိုပြုတ်ပဲကြာအာနောမောအာမပါတော့အာဆိုရင်ကိလေသာခေါ်တယ်အဘဘာနဲ့လားဒီကလှုပ်လည်းမကွာဒီနဲ့ဘယ်နဲ့ဘယ်လောက်ရအောင်အဲလေသမားဆိုရင်ဒီမှာနန်းသမားဆိုရင်နန်းနေဘယ်တော့ကောင်လှုပ်မကွာမောင်ကွာအားဒီပါလေဆက်သူစီမီးတွေပါလေပူဇော်ပါလေအဲ့လိုကစီမီးတော့ကလေးကြီးဟမ်အဲအဘတဲ့ဟာကကိလေသာဝက်မြောက်တက်သွားတယ်ဆိုတာကခဲအဲ့ဒါကာမဝက်အဲ့ဒီဟာကဟောမြောက်တက်သွားတဲ့ဟာကကာမဘဝကာမဘဝကာမဘဝပဲအောင်ပြန်ကြရလာတယ်ကြတော့သရမဏပြတ်သွားအောင်ပြန်ကြရတော့သရမဏပြတ်သွားအောင်ကြတော့မကြဘူးဟိုသမ်းမတော့ကရောက်အောင်ကြရင်မကြအောင်အဲသရမဏပြတ်သွားအထက်တက်ရောက်နေတော့ဇာတိပေါ့
哎，不话的我呗，我哎，不话的呀，我看着要挖，我碰着要挖一个呀。哎，这个不话的，哪哪把挖出来？那可以的，这可以的，谁可以的？把这个撇出来，撇出来，啥子呀？那我撇出来了。这些还叫做这样门那叫做为难法话那个可乐吧现在爱达里我现在比利达我也够利博比利达我也算爱达等哪个爱达还没有阿爸的这样等哪个爱念没够没事了哎，说那些说说现在的保洁啊，这个哎哎，这个一路我批的嘛，不要多拿的嘛，念多的，哎哎哎，看病多的，哎，这拿不？我看病不少的钱，这拿不？五百加五。五百个我搞来五个特别人来呗，我五百个我搞这个马五个在吃苦啊，还给你呀这个吃苦啊，吃瓦壳，哎呀我干嘛不理当的，干嘛五百，干嘛兄弟哎兄弟呢哎哎呀兄弟呀。哎，就抓不着！哎，手机干净嘞，哎，阿么看嘞？哦，你妈都干么呢？对嘞，以前培养，我还我高中的背高明，是吧？我教我本那些，我教我本那些，我教我本那些呢，都是一门看过来的，我。哎，俺在现在留下来可有在嘛？下面的，哎，人话说，哎，你开的有那二百有那百呢？啊，可下面你妈的卡的，那花花个，谁家的，潘家的不？俺老是那个需要的，那不要嘛，娃娃们需要，什么？对，还有多少人呢？出来就这一段了，我一，我去的，哎呀，俺们在呢。家人家的了呗，为不干家人家的了，为不这什么老人呢？哎，阿些人呢？哎，这里到我吃多了，哎，这里到我看啥地吃多没了？哎呦，哎，啥地看不花吃多了？我说后边这五个亲戚呢，没拿包地，到五个街了就，喊着忙着母啊母的去，谁说的啊母伢子的呢？哎呀，木牙的呀，都是。哎，这个你嘛，哎哎，这都没撇破。这里在文盲，湖北搞文盲，这都是没撇破。再说俺撇出来，主要表的俺个家的，你说，家那个俺个湖北搞湖北，表那个来湖北搞湖北。大家五百个我前进三个这样三个我一起的没有给你打我撇子的没有给你打我撇子的哎给你打我这个你给你打我可以可以不在哎多少多少的呀大家没有的家里的不想的家里的的呀风雨风雨的人嘛的哎这个傲慢我这这辈子养你了，哎，俺妈也说，刚才这，俺就教你这碎片，这碎片的话，这边红衣的来呀，好了了，俺这就见着我，俺这就骗你的，哎呀，就要不要不说不，我拉了吧呗，第二个这碎片比特别的干，就什么表扬了。哎，就看不比呢，哎，这谁也比啊，表现都比啊了。那个
这边一个这个你就把拉着等个夜嘛啊等个夜俺们睡不得下庄呢等个夜嘛压呗睡的哎嘛哎嘛这里不够那屋里所谓风向抓这里了哎风一呢就看见后来哎就压了吧哎这些所谓那帮人来咋的看见刚刚欧口刚刚欧口吧哎哎呀一个就看见那帮人了哎刚刚欧口就不是哎这个一直要刮什么笑我呀笑的人没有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 哎哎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 哎主啊表达主啊家的说来上主啊保卫中主啊保卫中表达保卫中哎我把他问的干嘛我把表达说了说了没可找哎现在我们在说了没可找哎呀那刚别说了呗哎呦过来打那个给打我不自己打那个给爷说上给爷阿铁大爷阿铁大爷苗大苗大大爷苗大大爷哎打那边那个边家打来的那个我这打来五百七百那这个花肉干嘛五百岁吃过了这代这代们哦哎我不敢打过这代要做到多少人阿特的人啊那都在这多少人啊没那个人嘛没啥这些事的没啥啥啥啥没啥这些啊这些嘛记得喽哎没那个人啊这些啥没那个人啊留了啥那阿没啥没那个人啊留了啥呗你还没有留了啥不压住了我不知道你是什么老干部你说人先不要嘛把阿妈们记得没必要不这个会必要的妈妈不要妈妈不要的人来入境这个是他们哎呀在那边我没去刚入的他哎呀不要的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 妈妈不要妈妈不要的来入境哎呀妈妈不要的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 妈妈臭了臭了没压着不先不要没安安记着不还有不要来咱们先不要找替断先不要的话路怕咋撇断怕撇断路替断的多大嘛多替的哎呀无非替了吧呗哎呀嘛多大嘛可不得也是什么节目也没去这怎么说的嘛啊对了对了要我的好好做困难钱嘛做几天啊做个孤独啊孤独哎对啊做别抓的对啊把别抓住对嘛这个啊我靠的把的那么人生等你那里把我给咱们去哎呀第二个咱们要不要的说的容啊容咱们撇的不不了哎咱们家呢无事咱呢就是咱们家的话啊大家大好的是人啊我啊奶奶肯定敢是人啊好的感觉不一样哎是人啊说那个感要挂的哎那个
哇为什么还要玩哦哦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 阿拉多啊如巴阿如巴的高古如巴的阿阿如巴的大家都好好好好沙路天路地的行沙路天路地的行呢地然呢你们也没得不见面啦有的人和风雨一般人都不接受了阿如巴的行在这一夜班的主任一般的阿切达把那煮肉苗子抓着把那煮肉干嘛你干嘛问那个苗子抓着干嘛问上来了呗你带动电呀不如你来煮肉呗不把干我煮呢干嘛我不是把肉你把干我上来电呀把肉干嘛我怕干我呀啊总理店里好啦理理也把肉干嘛我干嘛我好个啦哎呀切片哎呀哎呀我就我怕干肉干肉我比你打肉还低开的哎呀我怕干我不低嘛我敢去了的我怕干我慢慢低了去呀都阿撇不把个我妈妈地有地发撇都我拿了没来我拿了妈妈地有我为啥我拿了妈妈把个撇你了为啥别不啥没啥这里没啥这里个有烟包啊没啥这里个都阿撇你啊有了啥把中什么我都嘎嘎比较的我家的好个啦有啦你还在把我中哎我还没标呢哦干嘛我不把个我不我把个我把标的就是地嘛好个啦干嘛我把个标的那些都把要过好个啦哎我把个我不说我这的话就有那么天赋啦哎你这的话我把个我把个我把骗你的这的话哎你这的话我把骗你的好嘛这五百个文具这的话我拿着二十多钱呢认为啦好嘛然后咱们家的表演咱们家的地铁比如地嘛有那个把我中压那个的把我中哎呀五百个文全全设置了现在啊设置了不少人你知道我去的啦切多少人切多少人地下的没地步都啊要没人啊啊不要人没路口家人老人所以给咱们咋着嘛都啊没钱嘛都啊钱八种给七千万都啊钱八种啊为啥叫八种哎我们老干的是八种我们老干的是八种哎你干呢我把干我呢切的。这里咱把干是没地的。干啊这都多少岁的话摸一头被干的我把干我一抓出去。干嘛我呢我把干我切的不摸地啊。切的不摸地啊你再抓一你别当你还切的。你再抓一啊当你还切。当然再抓一不行。再抓宝马当年还没辛苦抓住心啊再抓一样好不不不要我几乎考你啊这米啦我都妈妈记得做啦哦妈不啦这你我打你这你我打你不得下多巴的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 我打你我走的我打你我走的你都骂走的你都骂走的哎哎都骂我不要你了哎哎
အစတော့ဝိပါကဝူရခြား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 တဲ့ခဲတွေဟာခြားခြားတဲ့ခဲတွေကိုဝိပါကဝဲနဲ့တူးတယ်အဲ့လိုတူးလေပါအားထက်လိုက်တာစိတ္တဝိနဲ့တူလေပါစိတ္တဝိနဲ့တူလေပါမြတ်တဲ့သွားတာကမ္မဝိနဲ့တူသတည်းမြတ်တဲ့သွားတာကမ္မဝိနဲ့တူသတည်းအဲလိုလိုမှဘူးဘုဘကဝိနဲ့ကိလေသာဝင်ကမ္မဝင်ကမ္မဝင်နဲ့ဝိပါကဝင်ရှားထဲမှာကိလေသာဝင်ရှိတယ်ကမ္မဝင်နဲ့ဝိပါကုကဝင်ရှားထဲမှာဘာရှိရောကိလေသာဝင်ရှိပါရဲ့ဗျာအဲဘုရားရဟန္တာတို့ဆိုတာကတော့အဲ့ဒီကိလေသာဝင်မရှိဘူးဆိုတော့အဲ့လိုအားထည့်ထားတာမရှိဘူးမြောက်နဲ့သိတက်မလောဘူးဟုတ်ကလားသူကရှိကဝယ်တိုင်းမှာကမ္မကုံနဲ့လို့သူ့ခင်ဗျာမှာနေရသေးတယ်တဲ့ဝိပါကကိုကြည့်နေဟုတ်ကဲ့လားအဲအဲ့ဒီပြောလို့ကြားတဲ့အခါမှာတဲဆိုတဲ့ကိလေသာဝင်မရှိဘူးတဲ့အဲ့ဒီရလို့မှာဟုတ်ကဲ့လားဒါကြောင့်ဟိုနောက်ဘဝတွေပါနေမရှိတော့ဘူးတဲ့ဣနာဇာတိတဲ့တဲဆိုတာမရှိတော့ဘူးမြောက်တက်သွားတာမရှိတော့ဘူးတဲဆိုပြီးလက်ကိုလည်းဒီလိုထူလိုက်တာမရှိတော့နှွားတွေရိုက်လိုက်တာဟုတ်ကလားအဲကိလေသာဝင်မရှိတော့ဘာဖြစ်လို့မရှိတော့ဆိုတော့ဝိပါကဝန်မှန်းတိလိုက်လို့ဘာဖြစ်လို့မရှိတော့ဝိပါကဝန်မှန်းတိလိုက်ပါဗျာဒကမာကြီးတို့တိပလားပြောတဲ့လူကဘယ်လိုလုံးဝိပါကဝန်မှန်းပါဗျာကြားတဲ့လူကလည်းဘယ်လိုလုံးဝိပါကဝန်မှန်းပါဗျာအဲလိုပါမြင်သာကြီးရလည်းပါကြီးတော်ဘုရားပါဘုရားမြင်သာကြီးရလည်းပါကြီးတော်ဘုရားပါဘုရားအဲ့လိုကိုသိနေရတာမြင်သာကဥပါကဝဲမြင်သာလည်းပါတော်ဘုရားပါဘုရားဒါမှဥပါကဝဲချင်းချင်းဆက်သွယ်ခြင်းသောသောသောဘုရားပါဘုရားချင်းချင်းဆက်သွယ်ခြင်းမယုံကိစ္စဝဲဖြစ်သည်ဘုရားပါဘုရားဝဲဖြစ်သည်အဲ့လိုပြောမှာပဲဩအခရုဆိုင်ပြောပြီဆိုရင်သူငါထင်ပြီးမိတ်ဆွေထင်ပြီးလူတွေပါထင်ပြီးဆိုရင်အဲ့ဒါဒိဋ္ဌိဆိုကိလေသာဝတ်ဖြစ်သွားပြီသိပြီလားငြိမ်ုံမြင်တယ်ဆိုအာယုံနဲ့အတိုင်းအစီကိုသိမှဆိုရင်ကိလေသာဝတ်မဖြစ်ဘူးသူတွေငါတဲ့လူတွေအဝရအဲ့လိုလျှောက်ခြင်းပြောခြင်းပြီဒါကြောင့်ငါကစထားတာပြောခြင်းယုံနာပြောခြင်းပါပြောခြင်းယုံနာပြောခြင်းပါမပြောလိုက်ပါနဲ့မပြောလိုက်ပါနဲ့ပြောတာကဘာတော့မသိကပြောခြင်းတာကဟိုအဝိဇ္ဇာဟုတ်ကလားပြောလိုက်တော့ဟိုသင်္ခါရဖြစ်သွားတယ်ကုသိုလ်အကုသိုလ်သင်္ခါရကုသိုလ်အကုသိုလ်သင်္ခါရကိုကာယကံဝစီကံမနောကံလို့ခေါ်တာသင်္ခါရကိုပုံညာပိသင်္ခါရအပုံညာပိသင်္ခါရမစောဘူးလားဟုတ်ပါဘူးအဲအဲအဲ့ဒါကသင်္ခါရပါပဲပဲအပြောလိုက်တာဆိုလိုက်တာတွေကသင်္ခါရတွေပဲပြောလိုက်တဲ့ဆိုလိုက်တဲ့ဆိုတာကအကျိုးဖြစ်သွားပြီပြောကျင်တယ်ဆိုတာကအဲကိလေသာကသင်္ခါရဖြစ်နေတယ်ဟိုဟိုပြောကျင်လိုက်တာသူသင်္ခါခင်ပြောကျင်သူထင်ငါထင်ပြောလိုက်ချင်းသူထင်ငါထင်ပြောလိုက်ချင်းဒီတန်ဩဇာဖြစ်သည်ဒီတန်ဩဇာဖြစ်သည်အဲ့ဒါကိလေသာဆိုတာပဲသူထင်ငါထင်ပြီးတော့သင်ပြောလိုက်ချင်းလားပေါ့အဲ့ဒါပါတာပေါ့မဟုတ်ဘူးလားသက်ဆံစင်ကာပူသွားခြင်းလဲဘာလို့ခြင်းလဲအဲ့ဒါသူထင်ငါထင်တာအရင်ပဲသူထင်ငါထင်အလုံးလုံးချင်းသူထင်ငါထင်အလုံးလုံးချင်းဒီတွင်အဝိဇ္ဇာဖြစ်သည်ဒီတွင်အဝိဇ္ဇာဖြစ်သည်လွတ်လိုက်တော့ဘာတော့သင်္ခါရလွတ်လိုက်တော့ဘာတော့သင်္ခါရပါဗျာကမ္မဝတ်ဖြစ်သွားတယ်လွတ်ခြင်းတာဘာတော့လွတ်ခြင်းတာလည်းသူထင်ငါထင်လွတ်လိုက်ခြင်းသူထင်ငါထင်လွတ်လိုက်ခြင်းဒီတွင်အဝိဇ္ဇာမှဒီတွင်အဝိဇ္ဇာမှ
လုံလိုက်တော့ခါဖြစ်လေပါလုံလိုက်တော့ခါဖြစ်လေပါမှတ်ပါသင်္ခါရမှတ်ပါသင်္ခါရအဲ့ဒီမှာဝိညာဉ်နာယုတ်တွေပါသွားတယ်အဲ့ဒီတန်လုံတုံးကအဲ့ဒီဝိညာဉ်တို့နာယုတ်တို့ဤဖို့တော့ခံစားမှုသိမှုခံစားမှုသိမှုခံစားမှတ်သားစိတ်ဆော်ပေါ့အဲ့ဒီခါကြီးကအဲ့ဒီတန်ပြုံးတော့မှပါတယ်အဲ့ဒီခန္ဓာနဲ့အဟောဝိပဿနာခန္ဓာနဲ့အဲ့ဒါတူတာကိုသတိတံပါတံကံအလားတူရယ်ကံနဲ့ဝိပဿနာအဲ့လိုတူရယ်ဒါကြောင့်လောကကြီးဖြစ်သွားတယ်ပုတ်ပင်ညိုလည်းဖြစ်သွားတယ်ခွေလည်းဖြစ်သွားတယ်ခွေလည်းဖြစ်သွားတယ်ဟောဟောတစ်ခါကြီးပေါ့တစ်ခါရဲ့မြတ်စွာဘုရားကိုဟောင်းနေတူတာအဲ့တော့အေဝါသုံးခံလာတာမကြိုက်ဘူးအဲ့လိုလည်းရှည်သေးတယ်စိတ်ကြောတယ်အဲ့ဒီသတိရသွားသားသူ့အကွာသိမ့်မှမလိုဘဲနဲ့ဖီးတော်မှာထွက်ရကိုဆောင်းတာအနကလည်းဒဗလပားစီးတာဥစ္စာဆိုကုံနေဝါနဲ့သူကပြောတယ်သူ့သားကိုတင်ပေးတာအဲ့ဘုရားကိုသုံးခံလာရင်အောင်တယ်သူကအဲ့ဒါခွေးကြီးဖြစ်သွားတယ်ခွေးကြီးပဲသူလာသာသာပြောမယုံဘူးမင်းတော့မင်းသူမင်းကြမ်းနေတယ်သူရှိတယ်မရှိဘူးလားရှိရင်အဲ့ဒါသူခါလေးထွက်မှတ်ဒီပါလေတွေ့အဲ့ချင်ကန်နေအဲ့ခန်းကြီးလေးမှာမဲနေတယ်ဆိုပြီးအဲ့ဒါတခါပြောပြရတယ်တခါလည်းသူ့ခင်မတခါလည်းတည်သွားတာတခါလည်းသူအရင်ကတော့ကောင်းကောင်းမစားတော့ဘူးသူ့ကိုမျက်စောပြတည်တယ်ဆိုတာခါလည်းရောင်ဝမ်းမဲ့ဝတ်တော်ရဲ့အော်နော်နေရတဲ့ရောက်သွားအဲ့ဆိုစင်းမြင့်ကိုပြောင်းကိုကြောင့်ဖြစ်အဘုဘကဝမ်းမပြီးဘူးခွေးရပါဘူးကြည်တော်။ဘုရားပါဘုရား။တခြေကြီးရပါဘူးကြည်တော်။ဘုရားပါဘုရား။အဲ့ဒါဘာနဲ့ဆက်သွယ်တော့။ကံနဲ့ဆက်သွယ်တယ်။အဲ့ဒီကံကဘယ်ကဆက်သွယ်တော့သိလိတာဝင်။သိလိတာဝင်ကံမဝင်ဝိပါကဝင်။ဟုတ်ကဲ့လား။အဲသိလိတာမရှိဘူးအရင်ကြီးသိလိတာဝင်။သိလိတာကလည်းအခုပြောတာတွေကိုယုံမှခေါ်ဟာပြောတာကိုဝိပါကဝင်မှသိမှယောက်ျားကြီးမှသိရင်တော့လိုချင်တာကြီးဖြစ်သွားတယ်။ဘုရားကဝကြီးကိုယောက်ျားကြီးဖြစ်သွားပြီးလိုချင်သွားတယ်။ဘုရားကဝကြီးကိုမိန်းမကြီးဖြစ်သွားပြီးတော့လိုချင်သွားတယ်။အဲဒီပြညာကတည်းကလည်းအဲလိုလိုချင်တဲ့ဟာကြီးဖြစ်တယ်။အဲဒါသူဆိုင်လိုချင်ဘာဝတော့စိတ်ချောရင်ဘာဝတော့အဲလိုပြောတာလည်းမသိရင်ဘာဝတော့မောဟဖြစ်နေတာ။အခုမကြောက်ရင်ဒါမျိုးတည်သေးလားမတည်ပါဘူးဗျာမတည်ရင်မလွန်ကျူးလားမတည်ပါဘူးဗျာအဲ့လိုကအခုကလောဘဒေါသမောဟကကျင်းကျင်တယ်ကြားတာကလည်းဥပါကဝမျက်စိမြင်ရတာကရောဥပါကဝဥပါကဝကြည့်ဖို့လိုချင်နေသေးလားလိုချင်ပါဘူးအဲ့လိုခင်ဗျာဝတ်တရားမှာညင်းဝေးတယ်ညင်းဝေးတော့မှဒီခါလဲဝိမုတ်စီလွတ်မြောက်တယ်ဟုတ်ကဲ့လားနိဗ္ဗာန်ဓာဝုဇ္ဇတိအဲ့လိုကြားဦးမှအဲ့ဒါတုတ္တဝအရိယသာဝကခေါ်တယ်သို့မဟုတ်ရင်အဲ့ဒီမရှိဘူးနဲ့ပြောအာကလေးတွေပြစ်လိုက်အမီးတွေပြစ်လိုက်အာမီးတွေနဲ့ပြောအပ္ပဆံရရလိုက်မကုန်ဘူးလားပြောလို့မဆုံးသမောကြောင့်လည်းအဲ့ဒါမြောက်တဲ့ညာတော့ကြာလင်းမတိုက်တော့ဆွန်ကြီးကကြာတာဓာတိနဲ့အဲ့ဒီဓာတိကိုဘဝခေါ်တယ်ဘဝဖြစ်သွားတယ်။သမ္မာဘဝ။ဒါကပြောလိုက်တာဟာဇာတိပဲ။သမ္မာဘဝ။အတ္တနဲ့ပြောအတ္တနဲ့စကားသိပြီလား။အတ္တနဲ့စကားလို့ပေါ့။အတ္တကကြိလေတာစကားကသံ။အဲ့လိုမျိုး။ကြိလေတာမရှိဘဲနဲ့ကံမဖြစ်ဘူး။အဲ့လိုအဲ့ကုသိုလ်ပါတယ်ပါတယ်လည်းကြည့်နေတာရှိနေတာပဲ
အဲကုသိုလ်ပါမဟုတ်ဘူးအဲ့ဒီဝိမာန်သိပြီးပြောရင်တော့ကုသိုလ်အကုသိုလ်မဟုတ်ဘူးသိပြီတော့အဲ့ဒါမှကုသိုလ်အကုသိုလ်ကိုသူဆွန့်တယ်အဲဂရုစိုက်သွားကိုဂရုစိုက်ကိုကပြောတော့ကိုကလည်းဝိပါကဝတ်သူပြသူကလည်းဝိပါကဝတ်ပဲဟောဟောဟောသားတယ်သမီးတယ်မရတယ်သားတယ်အဲ့ဒီဘာလို့လုံမနေနဲ့တော့အဲဝိပါကဝတ်တယ်ကြီးရဆိုတော့ကမငြိမ့်ွယ်ဘူးလားငြိမ့်ွယ်သလားငြိမ့်ွယ်ပါတယ်နိဗ္ဗာန်ဝိသေသတိနိဗ္ဗာန်ဝိသေသတိနိဗ္ဗာန်ညီဝေတိရှိတော်နိဗ္ဗာန်ညီဝေတိရှိတော်အာဝိသေသတိတတ်မချင်းခင်ဤတတ်မချင်းစွာငွေဘယ်တော့ရှိဘူးမတတ်မဲ့ဘူးဟုတ်ကလားသာသမီတွေဘယ်လိုဇာလာဘာတွေဝါပြည့်ပြည့်လက်မတတ်မဲ့ဘူးဘာလို့လဲဆိုတော့သူကဝိပါကဝန်မသိညာဟုတ်ဘာလို့မသိတော့တော့သုသာသာဝေဒီပါဘယ်စိတ်နဲ့ကကြည့်ရလဲဘာကြီးတော့သုသာသာဝေဒီကိုပန်းထားတော့အရင်ကတော့ငါပန်းတယ်ဆိုပြီးအောင်မကြွားလိုက်ဝါလိုက်တာနဲ့သုဘကဝေဒီကိုစိတ်နဲ့ကကြည့်ပန်းတော့ဘယ်နဲ့နေတော့စိတ်ကဘယ်နဲ့မှအရင်ကတတ်မတော့အဲတတ်မတာကြည့်တာမနောက်မသိရင်မတတ်မတော့နိဗ္ဗာန်ဝိသေသတိနိဗ္ဗာန်ဝိသေသတိနိဗ္ဗာန်ဉာဏ်ဝိသေသတိရှိတော်နိဗ္ဗာန်ဉာဏ်ဝိသေသတိရှိတော်နိဗ္ဗာန်နိဗ္ဗာန်ဝိပါကဝိသေသတိကိုဉာဏ်ဝိသေသတိရှိတော်နိဗ္ဗာန်ဝိပါကဝိသေသတိကိုဉာဏ်ဝိသေသတိရှိတော်ဝိသေသတိနိဗ္ဗာန်ဉာဏ်ကကြီးကိုတတ်မချင်ခင်ဤနိဗ္ဗာန်ကကြီးကိုတတ်မချင်ခင်ဤဒီကကြီးလည်းပဋ္ဌာန်ဘယ်တော့ရှိရှိဒါလည်းသိမမဲ့တော့တတ်မချင်းကျင်းသွားတယ်တတ်မချင်းကျင်းတာဘာတော့ကိလေသာမရှိတာအကိလေသာမရှိတော့ဘူးတတ်မချင်းကျင်းတဲ့စိတ်နဲ့လိုချင်တဲ့စိတ်ဒေါသစိတ်ကဘယ်ရောက်သွားတော့ဒေါသစိတ်ကဟိုလူတွေပုထုရှင်ဆိုတော့ဒေါသဆိုတော့ဟိုမရဲတို့တိရစ္ဆာန်တို့ရိတ်တာတို့သူစေတို့ဆိုတာကဒေါသနဲ့ပြည့်စုံမူလားဒေါသဒီကတတ်မချင်းကျင်းတဲ့လောဘမရှိဘူးဆိုတော့ဘယ်လိုပြည့်သွားတော့အာလောဘေနနိရောဓံတစ္စိကရောတိအာလောဘဆိုရင်တခါတည်းနိဗ္ဗာန်ကိုမျက်မှောက်ပြုသွားတယ်။ဘာပုလုံလုံလောဘတလောဘိတဏှာယပြိပက္ခတာရ။အာလောဘဟာအာလောဘအာလောဘဟာတဏှာယဆန့်ကျင်မဖြစ်လို့အာလောဘဘာနဲ့ဆန့်ကျင်မလဲ။အဲ့လိုညံလေးကနေထုတ်ပေးရတယ်။ငါငွေရရှိတယ်ငွေရရှိပြီလားသိမသိသွားရင်အရင်ကလိုသိရင်အဲငွေနဲ့သိသွားကြောက်ရတယ်။ခုဒါလေးညင်းွယ်ပြီးသိသွားတယ်လို့ဆိုတော့နိဗ္ဗာန်ရောက်သွား။ဘယ်ရောက်သွား?နိဗ္ဗာန်ပါ။အာလောဘော။ထောဇံ။အာလောဘော။အာလောဘသည်။အာလောဘသည်။တဏှာယတဏှာဤ။တဏှာယတဏှာဤ။ပြိပခတော်ခန့်ကျင်ပဲဖြစ်ကြ။ခန့်ကျင်ပဲဖြစ်ကြ။နိဗ္ဗာန်နဲ့နိဗ္ဗာန်ကိုနိဗ္ဗာန်နဲ့နိဗ္ဗာန်ကိုသိကြရသည်မျက်မှောက်ပြု။သိကြရသည်မျက်မှောက်ပြု။အလောဘကတဏှာရဲ့ခန့်ကျင်ပဲဆိုတော့ဟောကလိုခြင်းပြီးတော့သိသွားတယ်။ဟုတ်ကလား။ဒီဟာကတဏှာမရှိပြီးတော့သိကြွားတယ်ဆိုတော့အဲ့ဒါနိဗ္ဗာန်ရောက်သွားတယ်တဲ့။အဲတဏှာနဲ့ခန့်ကျင်ပဲဖြစ်လို့အလောဘကအဲ့လိုဆိုကြည့်ရတာဒီကအဲ့ဒါခူးဆိုင်လောဘတွေအခုကြားနေတဲ့လောဘဟိုကဘေးကမြောက်လဲပြေးတယ်တည်တယ်ပတ်စံပေါ်ရဟောတာကာကြီးဝင်ကာကြီးကသူကပေးလိုက်တာအဲကာကြီးတော်ကြီးပေးလိုက်ကြသူရှင်သွားလို့ဘာမောက္ခကြီးဟာကိုမလုပ်ရတော့သူရှင်သွားလို့တော့ဘာမောက္ခမှန်းတည်ရောအာသိတော့ခါကြီးကာကြီးပေးစားလားအာအင်းကအင်းကြီးချင်းနဲ့တော်လိုက်တယ်ပါမုခတော်လိုက်တယ်ပါမုခနဲ့ဟိုရအဲ့လိုဖြစ်သွားတယ်ဘေးကလည်းမြောက်ပြေးတာတကယ်မှပြီးတော့တကယ်မြောက်တယ်မတော်ဘူးလားမတော်ပါဘူးကြားတာပါဘူးပဲတုံးပါဝတ်တုံးကြားတာပါဘူးတုံးမြင်တာလည်းပါဝတ်တုံးအဲနားနာလည်းပါဝတ်တုံးယောက်ျားကြီးလည်းပါဝတ်တုံးတကယ်ကြော်ကြီးရတယ်ဘာဝဆုံးအဆုံးဆုံးနာမရီယာကိုဝိပါကဝတ်ပဲ
နာနာတယ်ဟောအနာပေါက်မျက်စီလည်းအနာပေါက်မပေါက်ဘူးလားပေါက်ပါဘူးသွားတယ်လည်းအနာဖြစ်မဖြစ်ဘူးလားဖြစ်ပါဘူးအဲဟိုတုန်းကအဲ့လိုလိုချင်ခဲ့လို့အဲ့ဒီသွားရင်ပါရင်ကြည့်တာဟိုတုန်းကဒီလိုမသိရဘူးလေဥပါကဝန်မှန်းလည်းမသိဘူးပြိတာဝန်မှန်းလည်းမသိဘူးကာမဝန်မှန်းလည်းမသိဘူးအဲ့ဒီဘုရားရေတွန်းနှကမ်းပေါ်လို့ပြည့်ရဲ့စိတ်ကလေးရှောင်းနေလို့ဘယ်မှမလွတ်တော့ဟိုဘောဟိုဖရားလက်ထက်ကလည်းအဲ့လိုရှောင်းဒီဖရားလက်ထက်လည်းဒီလိုရှောင်းအခုလည်းဒီလိုရှောင်းနေဦးမှာလို့ဟိုကြက်ကြက်ရှောင်းနေဦးပါပဲမဟုတ်ဘူးလားဟုတ်ပါဘူးခုမျက်စိမြင်တာဘာဝတ်တော့ဘုရားပါဘုရားပြောချင်တာဘာဝတ်တော့ဘုရားပါဘုရားကြီးလေသာဝဲပြောချင်ရင်သာပြောချင်မှလည်းအောင်မှာတော့အဝါရောက်တယ်ကြီးရောက်တယ်နင်တော့ဘာမှမသိဘူးပြောချင်တဲ့ထုံးနဲ့သူရှိပြောကျင်တာသဘာတော့ငါလည်းမရှိဘူးလားသူငါပါဘာဝတ်တော့ဒိဋ္ဌိဝတ်ပြန်အဘိဓါပြဘာသာမိစ္ဆာဒိဋ္ဌိမရှိဘူးလားအဲ့ဒါမနောကံထဲမှာဖြစ်မနောကံထဲမှာအဘိဓါရဲ့ပြဘာသာရဲ့မိစ္ဆာဒိဋ္ဌိကကိလေသာဝတ်မဟုတ်လားအဲ့ဒါကြောင့်ကာယကံဝစီကံဖြစ်တာကတမ္မဝတ်အဲ့ဒီတံဖြစ်လို့အဲ့လိုအဲ့လိုယုတ်ကြည့်ပေါ့မျက်စီတွေနားတွေတော့ဝိပတိဖြစ်ရင်အဲ့ဒါဝိပါကဝဲကျိမ့်ပြီဗလားငါလို့စကားပြောလိုက်တာနဲ့ဟိုဒိဋ္ဌိနဲ့ဘယ်တော့กว่าဘယ်တော့ပြုလုံးအဲ့ဒါလည်းပြောမှသိတာမနောကံထဲမှာအဘိဓါသောဇံညာပါဒာမိစ္ဆာဒိဋ္ဌိရှိတယ်မိစ္ဆာဒိဋ္ဌိဆိုသူငါမဟုတ်ဘူးလားသာသာပြောပြီဘယ်သူရှိလို့ပြောတာတော့ဒီခင်ဗျာကြီးသွားစကားပြောသလားပြောတဲ့လူကဘယ်လိုလုံးငါပြောတဲ့လူကဘယ်လိုလုံးငါအပြောခံတဲ့လူကဘယ်လိုအဲရုပ်တူရဲ့ဆင်းရဲတဲ့ဂရုစိုက်တကယ်ချင်းချင်းကြတော့ပါလေညာလေးနဲ့အဲမကြည့်တဲ့တကယ်ချင်းနေနဲ့အာသူငါဖြစ်နေလို့ရှင်မမသိဘူးသူငါတော့ပါတော့မိစ္ဆာဒိဋ္ဌိဘာဝတ်တော့ပြောတာကဘာဝတ်တော့ကမ္မဝဲစကားပြောတာဘာဝတ်တော့သူငါကဘာဝတ်တော့ကိလေသာနဲ့ကိလေသာနဲ့သူငါသူငါနဲ့ပြောတာသူငါကကိလေသာပြောတာကသံသာမဟုတ်ဘူးလားအဲခဲလေးကမြောက်လေသူပဲမဟုတ်ဘူးလားအထက်မြောက်လေသူအမထက်ပဲနဲ့မြောက်သလားမြောက်ပါဘူးအမထက်ပဲနဲ့အတန်ထွက်သလားမဟုတ်ပါဘူးအဲ့ဒါမှာကိလေသာတွေအဲ့လိုရှိတယ်ကိလေသာကိလေသာဝဲကိလေသာဝဲအဲ့လိုဆော့ဆော့ပဲရှိတယ်လို့မထင်ရှိရသားနဲ့လည်းရှိတယ်လို့မထင်ဘူးအဲ့ဒါပညာရှိမှရှိတယ်လို့သိတယ်တဲ့ပညာရှိတယ်လို့ဆိုလို့ရတယ်ခါကြမမြင်တော့သူကိုလည်းမြင်တယ်တဲ့မြင်တော့သူကိုလည်းမြင်တယ်တဲ့မသိတဲ့လူကတော့မြင်တဲ့လူလည်းမမြင်ဘူးလေမမြင်တဲ့လူလည်းမမြင်ဘူးလေအခုသိပါလားစကားပြောတာလေအဲသာမန်လေးပြောပြီးသာပြောဘူးတကယ်သူငါချင်းပြီးပြောနေကြတယ်သူငါမခင်မပြောလို့ရှိရင်တိတ်သိမ်းစမ်းရှိဘူးဟုတ်ကဲ့လားအဲ့လိုကြားပြီးသိပြီးလို့ရှိရင်အရိယာသာဝကောဖြစ်တာသူငါတိတ်မခင်တော့ဘူးအဲတိတ်မခင်မနဲ့ပြောရင်သိစမ်းရှိဘူးဟုတ်တကယ်ပြောတော့ရှင်းနေကကကြီးပြောတော့ဟာမပြောရမနေခြင်းဘူးမနေနိုင်ဘူးတခါလေအိမ်ကြီးချင်းနေနာသွားပြောဟာတခါပြောရမယ်သူရှိမှသူကပြောတယ်ပြောတာဘာဝတ်တော့အဲအရသာရှိပြောတာရရအဲဝိပါကဝကြီးကြီးအဲ့လိုပြောနေကြတာအဲ့ဒါတွေကိုဘူးဆိုင်ကိစ္စဝင်ကမ္မဘွယ်ဥပါကဝင်တာပြောရင်လွယ်လွယ်လေးလို့ထင်ရတယ်ပြီးတော့ဝင်ထဲမှာတကယ်ဖြစ်နေတယ်ဘယ်မိစ္ဆာတည်းကြီးကပါတော်သူငါမြန်မာလိုအဲ့ဒီဟိုကပါဠိကမိစ္ဆာတည်းကြီးလို့ဆိုနေတယ်စက
စကားစကားရဲ့အနက်ကပါတော့အဲ့စကားရဲ့အနက်ကိုသိဖို့လိုတယ်။ဟောဟာသိဖို့မလိုအဲ့ဒါသိမှပြန်နိုင်တယ်တနာလက်ကိုသိပြီမို့လားကိုကိုထိုင်းနေတာကြီးရပါကြီးတော့အားထက်လိုက်တာကြီးရပါကြီးတော့အေးအဲ့တော့အမ်ခေဘယ်နေကြည့်နေကြည့်တာသိသေးလားအရင်တော့အားထက်တာကြည့်နေတာမှမသိဘူးအားထက်တော့လုံးလုံးမသိဘူးလားလုံးလုံးဖြစ်တာပါတော့ကမ္မဝေအဲအဲကမ္မဝေအထရရပါဝေတော့အဲကာမထဘယ်နေကြည့်တာကလွတ်နေမဟုတ်ဘူးလားဟာခက်တာမှလွတ်အဲဒီကနေ့ကြာအဲ့လိုလွတ်နေအလွတ်မြောက်သွားခေါ်သွားတယ်မဟုတ်လားအာကြီးမှလွတ်မြောက်မနေဘူးလားလွတ်မြောက်တာပါတော့နိဗ္ဗာန်ခေါ်တယ်အာမကောင်မလေးကမင်းမလေးကယောက်ျားလေးကအဲဒီအားပြောင်လာလို့ရင်အမမဘူးရင်ဘာဖြစ်နေသရောသိနေတာမဖြစ်ဘူးလို့ကွာဟိုကောင်ကောင်မလေးကကလည်းသူ့မှာအိမ်မှာဒုက္ခရောက်နေတာကောင်လေးဟိုပူပါလို့ပြောတော့ပူတယ်ညာအဲ့ရမှာခရင်ကတခြားတဲ့ဆောင်းရတဲ့တကူတဲ့ကောင်မလေးကခေါ်တယ်ဒီပေါ်အိပ်ပါအာမအိပ်ခုနဲ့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 အိပ်သူ့ဘေးနားကထိုင်ပြီးတော့နေဟုတ်တော့ကလေးကိုရာကိုတောင်းမရလို့လို့ဖြစ်ပါမလားအတငယ်ချင်းပြီးတော့ဟုတ်လားအဲအဲ့လိုလုပ်လိုက်တာနောက်ကြတော့သူနဲ့မရပါဘူးသူကအနန္တခန္ဓာဘောအဋ္ဌေသာဘာဝတောင်အမထေမံထေမံအဲ့ဒါကိုသိရမယ်ပြောခြင်းနဲ့ပြောခြင်းဩပြောတာနဲ့ရိုးရိုးပြောတာတူတလားတူပါပါဩပြောတာဘာပါတော့သောတာအဲ့အဲ့အဲ့ကြည့်နေတာလဲအဲ့လိုသိမှပယ်နိုင်တယ်တော့မပယ်နိုင်ဘူးအာမထဲတော့ဘူးဆိုလည်းလို့ညာကြည့်နေတာမဖြစ်တော့ဘူးဝင်ရအာအာကဘာလို့ဖြစ်တော့သမင်းစားလို့ဖြစ်တယ်ဘာလို့ဖြစ်တော့သမင်းစားလို့လည်းဖြစ်တယ်စိတ်ကလည်းဘာလို့လည်းဖြစ်တယ်အဲဒီအကြောင်းကြောင်းတွေလည်းကြည့်အောင်မအာကသမင်းစားနေလို့ဖြစ်တာအာမကြည့်ဘူးသူမမာကြီးကိုဘယ်နဲ့လို့ပဲအားထဲလို့ဖြစ်မလို့ဟောအာအားထဲတာသမင်းစားနေလို့ဟောအားရှိတယ်ဟောဒါကြောင့်ကြည့်ရတာဖြစ်တော့အဲ့လိုလည်းမကြပါဘူးအားထားဆိုချက်ချင်းဖြိတ်ချတယ်ကအဲ့လိုမလုပ်ပါဘူးနည်းနည်းသိခံစောင့်ပါလိမ့်မယ်ဟိုကအဲ့လိုမှမလုပ်ဖြစ်တော့ဘူးသမ္မဝေကဘာလုံးဆိုလုပ်တာသမ္မဝေကဘာတော့ကြည့်လေတာဘုကမာလို့တာတော့ဒုက္ခနာတော့အားရဟိုခဲမြောက်တာမှတ်တာအားမပါဘဲနဲ့မြောက်လို့မရတာအားကကြည့်လေတာမြောက်တဲ့သွားတာကခဲနဲ့ပြီတော့အဝေးကြီးရောက်တယ်ကအားမမှာရောက်တယ်ပြစ်တာကခဲအားပါတာကကြည့်လေတာအားမပါတာကတာမန်ရောရောအဲ့တော့အဲဒီစွန့်စရာတော့ကြီးလို့အားမပါတော့ဘူးဟုတ်ကလားသိမင်းတို့ကလာပြောတယ်အားထက်အောင်လာပြောတယ်ဒီကကြီးတော့အားမပါအောင်နေနိုင်လားအားထက်အောင်လာပြောတယ်သိလားအားထက်အောင်လာတယ်ဒီကကြီးတော့အားမပါနဲ့ဟုတ်ကမလားအထေအောင်ပြောတာသိလားအာမပါလို့ရှိရင်အဲ့ဒါနိဗ္ဗာန်ရောက်တာဘောဖြစ်တာမဟုတ်ဘူးလားအဲ့လိုပြောင်းလေ့ကျင့်ရမှာဒါကိုသွားရမယ့်လမ်းကိုရိပ်မိနေမဟုတ်လားအဲကိုသွားရမသွားကျင်တော့ဘူးလို့ဆိုရင်အဲ့လိုလုပ်ပြရမယ်ဟုတ်ကလားအဲ
အားရမထဲနဲ့အားစွာကဘယ်ဘူးကလာတော့သူငါကလာအားဘူးကလာတော့သူငါမရှိရင်ဒိဋ္ဌိဝိသိကိစ္စမရှိရင်အားပြော့သွားတန်နေနဲ့မှာပြီးတော့ကာမရာကအားရတယ်ပြော့သွားပြည့်စရာအားရမပြော့ဘူးလားပြော့သလားအဲ့ဒါဘုရားကြောင့်ပြော့တော့မဲ့ကြောင်ပြောတာဘုရားကြောင်ပြောတော့မဲ့ညာကြောင်ပြောတာဘုရားကြောင်ပြောတော့ပြည်တယ်မာရင်တော့ပြည်တာကိုတတ်တော့ပြည်တာကပြော့သွားတာအာမပါတော့အဲကိုယ့်ဘာကိုသိရမို့ဒါတန်ခိတိကောတရားနဲ့ဘုဟုဘုံနဲ့အကိုက်ဖြစ်ရတယ်တရားကတွက်ခါတော့ဓမောဒီကကိုကတန်ခိတိကောကိုယ်တွေအဲ့လိုပေါ်လို့ဥပါကဝဝမှန်းတိတော့ဒိဋ္ဌိမဟုတ်တော့ဘူးလေအဲ့တဏှာပဲတဏှာမှန်းတိရတယ်အထက်သာတွေကဘာတွေတော့တဏှာတွေအဝတ်ဆောင်တာနဲ့ဘာနဲ့မတူဘူးအာခြင်းသိမိလားအပိလိတာအာကာယကံဝစီကံမနောကံဒီမှာမနောကံမှာအဘိဓါပြပါဒမနောကံရှိပဲအဲ့ဒီနေရာမှာအနဘိဓါအပြပါဒသမာဓိဋ္ဌိဆိုတော့အာမပါတော့ဘူးသမာဓိဋ္ဌိပြတ်သွားတယ်ဘာပြတ်သွားဘာဘူးလို့ပြတ်တော့အာဘာလို့မပါတော့သူငါမရှိဘူးပြတာလည်းဘယ်သူတော့ပြုကားဘူးပြောတာလည်းဘယ်လိုလုံးအဲအမြင်တာလည်းဘယ်လိုလုံးမြင်စရာလည်းဘယ်လိုလုံးနားစရာလည်းဘာတော့နားနာလည်းဘာတော့အဲစားစရာလည်းဘာတော့စားတာလည်းဘာတော့အဲဝိပါကဝင်ပြန်တာလည်းဘာတော့ပြန်စရာလည်းဘာတော့အဲဥပါကဝဝမှန်းတည်သွားပြီ။ကြံစရာဆိုရိပ်မိသွားဗလား။မင်းတို့ရောက်ကြွယ်ဆိုပြိလိတာဆိုကြံစရာကလာတယ်မဟုတ်လား။အခုကြံစရာရှိသေးလား။ကြံစရာကြီးကဘာဝေကြီးတော့။ကြံနာကြီးကတော့ဘာဝေကြီးတော့။အဲအဲ့တော့ကြည့်တာသိရတယ်။ဥပါကဝချင်းချင်းဆက်ဆွယ်လင်းမယုံပြိလိတာဝဖြစ်သည်။အဲ့ဒီတပုတ်ခန်းနဲ့ပဲအာနေနိုင်တယ်ဟုတ်ကလားအဲအဲ့လိုမှဘာဝိပါကဝယ်ချင်းချင်းကမသိပါဘူးလို့ဆိုတာဝိပါကဝယ်လို့မသိပါဘူးသူလည်းမဟုတ်ပါဘူးဆိုတော့ခါရတမျောမျောမနေဘူးလားဒါကြီးထွက်တာမလာနိုင်တမျောမျောမနေဘူးလားကလေးတွေကြောက်မလားပြင်ပြန်နောက်ကြရင်လည်းမမျောဘူးလားအဲ့လိုဟာတွေသိရတယ်အတော်တော်ပါနေဆိုရင်သိရတယ်ဓမ္မဥပါကဝတ်ဥပါကဝတ်တာဖြစ်လေပါဥပါကဝတ်တာဖြစ်လေပါပြီးတော့ကောဥပါကဝတ်ဖြစ်ဆိုရင်ကိစ္စဝတ်ဖြစ်တယ်ဥပါကဝတ်အချင်းချင်းမဆက်သွယ်ဘူးဆိုတော့မဖြစ်ဘူးပေါ့မဟုတ်ဘူးလားအဲ့ဒါလေးပဲအဲ့ဒါလေးပဲပွားတော့နေတိုင်းနဲ့အကြီးချင်းနဲ့ကြည့်ရဲ။ဒါမနေနာတော့ဘူးတဘာဝတရားကြီးကသိတော့မယ်လို့ဆိုသိခွင့်သိပေါ့ရောက်ဘူး။တဘာဝတရားကြီးကဆွဲရင်ဘယ်လိုနေမလို့။အာမပါအောင်နေရတယ်။ဘယ်လိုနေမလို့။ခြေတော့ခင်တဲ့ရင်ငတ်နေတာ။ပြေးမဲ့သူကမရှိဘူး။ဘယ်နှလုံးမလို့။အဲဒေါသမကောင်အာမပါအောင်နေရတယ်။ရင်ငတ်ပြီးတော့ကဲပြေးမဲ့သူကလည်းမရှိဘူး။သေသွားရင်ဘယ်ရောက်မလို့။အဲ့လိုဝိပါကဝမတိတော်ရောက်သေးလားအဲ့ဒီနေရာတွေနိဗ္ဗာန်ရောက်သွားနိုင်ဘူးဟုတ်လားသမင်းကလည်းစားတယ်ခွန့်ပိမတူမရှိဘူးဘာလည်းမစားနိုင်တော့ဘူးမစားနိုင်ရင်အလွန်ဆာဝင်ဝန်းကောင်းကအလွန်ပူတယ်ပါဇကကမီးလို့ပူတယ်လောင်းနေတာပဲအဲ့ဒါနဲ့ရေလေးပဲလက်ချပေးမှမချရင်ဟောပူနာငရဲဒီကလည်းအပူဟောလည်းငရဲရောက်သွားတာအပူနဲ့အပူနဲ့ဘာတူတူရောတူပါပဲအဲအနိစ္စမဒုက္ခမအဲ့လိုဖြစ်သွားပြီခဏခဏတန်းတယ်အဲ့ဒါလေးငရဲရောက်မှာလေ
ဟုတ်တယ်တရားဟောပါလေဆိုရင်ဘုရားသာတန်းဘယ်ကိလေသာဝတ်တဲ့ဖြစ်ခိနာမိတာဘာဝတ်တော့အဲ့လိုလည်းမသိပါနဲ့သိပြီးတော့တခါလဲပုံပေါ်လောက်ရတယ်အဲ့ဒီကိလေသာဝတ်မသိအောင်လုပ်နေရတာဘုမလို့ဘာဟောရလဲမလို့ဘူးနားရလဲမလို့ဒါတော့ကိုအရေးကြီးတယ်ဟာအောင်မဘဝနဲ့ဒါလည်းအရေးကြီးတာဘာကြီးပတ်စံရအောင်လုပ်ပေးတယ်လူတဲ့ဟိုသူကတော်တယ်မတော်ဘူးလားတော်လားပတ်စံရအောင်လုပ်တယ်သူကဆံဝဲချက်စားလိုက်ဘုံဘဝလားဒီကတော့မကုန်တော့အဲအဲ့လိုကိုတော်လားအဲ့လိုမှသာဥပကဝဲပြောတာဆိုရင်တော့ငါလုံးများမထင်နဲ့ဥပကဝဲအချင်းချင်းဆက်သွယ်တယ်ဟုတ်ကလားအဲ့ဒါဥပကဝတ်တာတိလိုက်ဒီမှာလေးကုန်းကုန်းသွားတယ်ပြည်တော်ပြစ်တော်ရိပ်မိလားပြည်ပါဗျာဥပကဝတ်ချင်းချင်းဆက်သွယ်ကင်းပြည်ပါဗျာဝတ်ချင်းချင်းဆက်သွယ်ကင်းမယုံပြည်တော်ဝတ်မဖြစ်သည်ပြည်ပါဗျာဆက်သွယ်ကင်းပြည်တော်ဝတ်မဖြစ်ပါဘူးဆိုတော့ဒါလည်းဟန်းတော်တော့တာသိပြီဆက်သွယ်ရင်တော့သေးတယ်ဟုတ်ကလားအခုတော့သိပြီဆက်သွယ်တာတော့မှမသိဘဲနဲ့ဆက်သွယ်တာမသိဘဲနဲ့ဆိုပို့ဆိုတာပေါ့ကဲတော်ကြောင်းဆိုသာသာ